ရှင်လေးတွေလိုက်ကြည့်ကြအောင်နော်နောက်တို့လိုက်ပြီးတော့ကြည့်ကြည့်ကြအောင်လို့အဲကျွန်တော်ရဲ့ channel လေးကိုလည်းကြိုက်တယ်ဆိုရင် subscribe လုပ်ပေးကြပါအောင်နော်အဲဆိုကျွန်တော်တို့ reaction video လေးစရှိလိုက်ကြပါမတော်တို့ကိုယ်တိုင်ကလည်းဒီလူပြည်ကိုရောက်လာတဲ့အချိန်မှာဒါအသာသနာပြုပြန်အတွက်ဖြစ်တယ်နိအာတော့ဆစ်ဆူဒမ်မခရဒမ်ခရဒီယတကိဆစ်ဆူဒမ်တာအရဒမ်အာတော့ဟုတ်တော့ဆစ်ဆူဒမ်မိုဒါကနဒဆစ်ဆူမကနာဟာဖရဒမ်တကိဆစ်ဆူမကလေးစကီယာခရဒီမူရကီစရကီယာတူရဒီမူရကီစရကီယာတူကဘာဖြစ်တာတူကဘာဖြစ်တာကျွန်တော်အဲ Dragon Speaking ဖွင့်ဖို့ရှိရပါဟာဟိုအပြင်တိုက်ချင်တဲ့လူချင်းကွန်မန့်မှာဆင်းပေးခဲ့လို့ဒါမောဒာနဲ့မန္တလေးသူဟောဒါအိုးက Lion ပါတွေ့ဆေးဟိုတောင်ပေါ်မှာတောင်ပေါ်ကဗာလဲကျွန်တော်တို့ဖြူးပေါ်ကဗာတောင်ပေါ်လဲမြန်မာသူကဆင်းပြီး light တူတူရောင်းနေပါတီပါတီกินဖို့မရပါဘူးအမရပါဘူးဘာပါဘာပါမောင်လေးလူထွက်တယ်ပါဆက်ကဒီလူထွက်ပါလားလာလာဆက်ပါတီတက်လာအမလာလေလာတော့လာမလူပါနီလူကြီးရောကျန်းပန်စအဲဟုတ်မလူပါနီပူအတော့ခရီးတန်ွယ်ရောင်းတုံတန်ွယ်ရောင်းမိသူမတည်းခရီးတက်တော့မယ်ဒီဖင်းနဲ့တန်ကြီးမရဘူးဖင်းနဲ့တန်မရဘူးတဲ့ဟဲ့ဘာကမမီဘူးဘူးဒါပေခရီးတက်လာတော့မလား
你又飘阿米。我谁人也没。不能走回来呢，走回来。来。不要摸海了，来家吧。啊。那里。哎，我说的，把保姆来陪我们的嘛。不管了，不管了，没干呢，保姆了，没干呢，保姆了，没干呢，不管了，没干呢，多，来多。你干嘛撸你？你干嘛撸你啊？我们拉回家，我们接着，多没得。来来。我怕你了，等没有我们拉，怕你没嘛来。来来，父母养你耶。哎，得，多没？就搞。都搞。我们来。嗯。这里，哇，你我那没地哦，他这八老母的那款子地啊，他这个地也没好屋啊，八老的，我一头发家狗，多没得，俺都信任你，哪块长的？有木？有木啊？的木啊？的，等你老多没得。嗯，我没来着你，多嘞，没来着多嘞，嗯，我来着。哎，谁搞？他肯定谁搞啊？哎，来呀！我们今天没多少钱。他给搞。我五楼都没有，哪都没了。哎，妈！你啥子呀，家伙？哎，你说看到那女孩子没有？五楼嘛，那不对。
လိုက်ပြီးတော့ကျေးဇူးကြီးပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့